ကျင်းပြင်းနဲ့နေသားဆောက်တက်ကထိပ်ပိုင်းခေါင်းဆောင်တူဖြစ်တဲ့ဘူမူဆော့မို့သူဟာဂျာဒူကနေနှုတ်ထွက်လိုက်တယ်လို့သူနဲ့နီးစပ်တဲ့နေသားဆောက်တက်အရာရှိတွေရဲ့ပြောကြားချက်အရသိရပါတယ်။ဘူမူဆော့မို့သူဟာကျင်းပြင်းနဲ့နေသားဆောက်တက်ရဲ့တက်နဲ့လေးတက်နဲ့မူအဖြစ်တာဝန်ယူထားတယ်လို့မြောက်ဒီမြို့အခြေစိုက်နေသားဆောက်တက်အမှတ်2022တက်ရင်ရဲ့တက်ရင်မူလည်းဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ချက်မှာတော့တက်မတော်ရဲ့အစ်တောင်တိုင်းစစ်ဌာနချုပ်တန်ယုတ်ထံဂျာဒူတာဝန်ကနေနှုတ်ထွက်ဖို့အတွက်စတင်လိုက်တာဖြစ်တယ်လို့နေသားဆောက်တက်အရာရှိတွေကပြောကြားပါတယ်။ဒီလိုနှုတ်ထွက်ရတဲ့အကြောင်းရင်းကိုသိရဖို့အစ်တောင်တိုင်းစစ်ဌာနချုပ်ပြောရေးဆိုခွင့်ရှိသူဘူမူကြီးမောင်မောင်လက်ထံမေးမြန်းရမှာသူအနေနဲ့ဘာမှမသိဘူးလို့ဒီကနေ့မနေ့မှဖြစ်လဲဖြစ်ကြခဲ့ပါတယ်တက်မတော်ရဲ့ပြောရေးဆိုခွင့်ရှိသူဘူမူချုပ်ဇော်မဲထွန်းထံဖုန်းနဲ့ဆက်သွယ်မေးမြန်းရမှာလဲဖုန်းလက်ခံပြေကြားခြင်းရှိခဲ့ပါဘူးဘူမူဆမုတ်သူနှုတ်ထွက်ဖို့စတင်တာဟာတက်မတော်ဘက်ကဖိအားကြောင့်မဟုတ်ပဲ DKB ကနေနေကြဆောက် BGF ကိုပြောင်းလဲဖွဲ့စည်းခဲ့တဲ့အချိန်မှာ၁၀နှစ်အထိသာတာဝန်ထမ်းဆောင်မယ်ဆိုတဲ့အကြောင်းပြောထားတာတွေလည်းရှိလို့နှုတ်ထွက်ရတာဖြစ်တယ်လို့ဘူမူဆမုတ်သူနဲ့နှိစက်သူတူကတော့ဆိုပါတယ်2019နှစ်ကတိုးတက်သောဗိုလ်တော်ဘာလာကေမြူသားတက်မတော် DKBE ကနေခွဲထွက်ကနေကြာဆောက်တက် BGF ဖြစ်ဖွဲ့စည်းရမှာဘုံမှုစုံမှုတူတဲ့အပါဝင်ဖြစ်ပါတယ် BGF ဟာတက်မတော်ရဲ့ကုတ်ကဲမှုလက်အောက်မှာရှိတာပါလက်ရှိမှာတော့မြောက်ဝတီမြို့အနီးတစ်ဝိုက်မှာတက်မတော်ကလုံခြုံရေးအင်အားကိုပုံမှုတိုးမြှင့်ချထားတယ်လို့ဒေသခံတွေကနေသိရပါတယ်